ဒီကတော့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 
ဒါနိုင်ငံရေးအတွက် positive ဖြစ်တယ်လို့ထင်တယ်အကုန်လှုပ်ပေးဖို့လည်းလိုတယ်နောက်ပို့ခွေခန်းစားချက်ကိုပြောမယ်ကျွန်တော်ကခင်မုန်းတယောက်ဖခင်တယောက်ဖြစ်တဲ့အတွက်မိသားစုနဲ့ပြန်တွေ့ရတော့ဝမ်းသာတယ်ဒါပဲမြန်မာနိုင်ငံအချင်းထောင်အတီးတီးကចောင်းသားကောင်းဆောင်တွေဖြစ်ကြတဲ့ကိုမြင့်ကိုနိုင်ကိုသဲကျွယ်ကိုဂျင်မီကိုပြုံးချိုကိုမြအေးမနီလာတိန်ရှန်တိုင်းသားကောင်းဆောင်ဖြစ်တဲ့ဥခွန်ထွန်းဦးဦးဆိုင်ညွန့်လွင်အီလက်ထရောနစ်ဥပဒေနဲ့အချင်းကြခံခဲ့တဲ့ဘလော့ကာနေဖုံးလက်ကိုတန့်စင်အောင်နဲ့2000ခွန်ရွှေဝါရုံလှုပ်ရှားမှုမှာပါဝင်ခဲ့တဲ့အရှင်ကမရလည်းလွတ်မြောက်လာပြီး2004ခုနှစ်မှာအဖမ်းခံခဲ့ကြရတဲ့ထောက်လိုင်းရဲတချို့နဲ့ထောက်လိုင်းရဲဘူချုပ်ကြီးဟောင်းဦးခင်ညွန့်လည်းလွတ်မြောက်လာပါတယ်အခုလွတ်မြောက်လာတဲ့သူတွေဟာချွင်းချက်မရှိလွတ်မြောက်လာခြင်းမဟုတ်ပဲပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှန်401ပုံမှန်ခွဲတင်ရဖြစ်တယ်လို့သိရပါတယ်။ဒီပုံမှန်ဟာတစုံတရာပြည်မှုကျူးလွန်လို့ပြန်လည်ဖမ်းဆီးတဲ့အခါကျွင်းကြံပစ်တံကိုပြန်လည်ကြခံရမှာဖြစ်တဲ့အတွက်လွတ်မြောက်လာသူတွေကဝမ်းမြောက်ပျော်ရွှင်မှုအပြည့်အဝမခံစားရကြောင်းပြောဆိုသွားကြပါတယ်ခင်ဗျာ။အခုကကျွန်တော်တို့လွတ်တာဟောဖို့ဖို့ဟန်ပိုက်ပိုက်တက်ပေါ့နော်။ကျွေးကြံနေတယ်ပေါ့နော်။အဲ့တော့ကျေးဇူးတင်ပါတယ်ပြောရင်တော့မှာအဲ့ကျွေးကြံနေဆိုတဲ့ဟာကြီးခံတော့ဘယ်လိုပေါ့မလဲမင်းတို့60လုံးရင်တော့မတခုဖြစ်ရင်မင်းတို့ဒီကဒီအခုကျွေးကိုပြန်ဆက်ရမယ်ပေါ့ဗျာအဲ့ပုံစံမျိုးနဲ့ပြန်ချုပ်တော့တယ်ပေါ့အော်ကျေးဇူးတင်မယ်ပြောမလို့ပဲဒါပေမဲ့အဲ့ဒါတော့ခုတော့ပြန်ယူသိမ်းလိုက်ပါပြောရင်